ကျွန်တော်ရှိတ်နေတယ်ဟောဆောင်းဟောကျွန်တော်ပြလေစတွေ့ကျွန်တော်ကကြည့်မရအောင်စတယ်ကျွန်တော်စလို့ဟုတ်တယ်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 ဘာစားလဲကျွန်တော်အခုချိန်ကြီးလဲတကယ်ချင်းနေလဲပြောပြောရှင်းနေတယ်ကျွန်တော်အခုကြောင့်ပြောစားသူများအားလည်းကြောင့်မစားအောင်ကျွန်တော်တို့မစားအောင်ကျွန်တော်များဟိုတခုခုဖြစ်နေအားလည်းကြောင့်မစားအောင်အဲဒီလိုမျိုးကျောင်းမလာဆိုဝင်လာရင်ကျရင်အဲစားကြပြီပြောရှင်အဲ့လိုစတယ်သူလည်းအများနဲ့အခုချိန်ထိလည်းစအောင်မလားဖန်လည်းစအောင်ပါပဲအိမ်မှာအမေလည်းစအောင်ကျွန်တော်အဲ့လိုဟုတ်တယ်သူကအခုချိန်ထိပေါ့နော်ညီမမေးတဲ့မေးခွန်းနောက်ကြာဖြေမယ်အခုချိန်ထိ तू ကဟိုအပြင်သွားပြီလို့အိမ်တကားဖွင့်လိုက်တာနဲ့ तू ကအမအောင်လိုက်ရှာပြီးတော့အရင်စတာအရင်စမစဘူးဆိုရင်အဲ့ဒါ तू တခုခုဟိုဘာလဲစိတ်အဆင်မပြေလာတာတို့ဒီမှာလှုပ်ရှုပ်လာတော့အဲ့လိုမျိုးတခုခုဖြစ်လိမ့်မယ်အဲ့ဒါအခုထက်ထိပဲအဲ့လိုမနဲ့မိုးလင်းပြီဆိုရင်လည်းမိုးလင်းတာလည်းစတယ်ဘယ်လိုစရလဲဆိုတာဘယ်လိုလဲဆိုတာအိတ်နေတဲ့ခါကျပါဟိုအတင်းလိုက်ဆွဲအဲ့ဒါနေ့တိုင်းလုပ်တယ်အဲ့ဒါနေ့တိုင်းအောင်လုပ်တာအဲ့လိုမျိုးအဲ့တူအဲ့လိုမျိုးအရင်စတယ်ဥစားဟိုအမစစချင်းတွေ့ချင်းတော့လုံးဝမကြိုက်ဘူးလုံးဝမကြိုက်ပဲကြိုက်ွားစတယ်တော့သူ့ကိုလေအဲ့လိုမျိုးကိုကပြောမိတော့လားအရန်စလို့တကြောင်မလို့သူ့အတီမပြောလို့အကူရဲလို့အကူရဲလို့အဲ့လိုထိုက်မှာစကားအကောင်းကောင်းပြောနေတဲ့အချိန်မှာအဲ့လိုမျိုးမစပါနဲ့လားအဲ့လိုမျိုးသူ့ပြောမိတော့မလို့ပြောမှမကြည့်ပါဘူးပြောမိတော့မလို့သူ့ဒါပေမဲ့အရန်စလို့ပြောမိတော့ဒါပေမဲ့မပြောဖြစ်လာဘူးပေါ့နော်မပြောဖြစ်လာခိုင်းနေပြီလေဘာမှပြောလို့မရအဲ့လိုမျိုးကျွန်တော်ကြိုးစားကြိုးစားမြူလိုက်ရအောင်ဟုတ်ကဲ့လားဟုတ်တယ်အဲ့ဝင်ပြန်တယ်နော်မကြိုးစားရအောင်ဘာလို့ဆိုလုံးဝမကြိုးစားဘူးတော့ပါမရဟုတ်တယ်လုံးဝမကြိုးစားသူ့ကိုလေ तू อ่ะ तू อ่ะတခုရှိอ่ะကိုနဲ့တွေ့ရဲ့အချိန်မှာလေ तू อ่ะလေတချို့ຢာကြလေးရေဆိုရှိရမျက်လုံးမှာကွာ तू ဘယ်လိုပြောမလဲချစ်တဲ့ပုံစံမျိုးအသားယူခြင်းတဲ့ပုံစံမျိုးဘယ်လိုပြောမလဲအဲ့ဒီလိုပုံစံမျိုးသူ့မှာမရှိဘူး तू อ่ะဟိုຢာကြလေးတွေကိုပဲကြိုက်နေတာတော့မပြောတတ်ဘူးဒီလား तू နဲ့စကားပြောခါအရဲပွင့်လဲတယ်အရင်အပွင့်လဲနေသူနဲ့စကားပြောခါကြရတယ်အဲ့ခါကြရတယ်အကိုဒါဒီလိုရှိရဲ့အာတမီးရလေးဘာညာအဲ့လိုပြောခါကြရတယ် तू ကအဲ့လိုအကြံပေးစရာရှိနော် तू ကလုံးဝခက်တီတီနဲ့အကြံပေးရဲ့အဲဒါပေမဲ့ခဏရပ်ပိုင်းအတွင်းမှာပဲ तू နဲ့ကိုနဲ့ဟိုစကားပြောရတာအရင်အဆင်ပြေသွားပြီးတော့ဟိုဘယ်လိုပြောမလဲနေ့တိုင်းကိုတွေ့ဖြစ်နေရနေ့တိုင်းကိုတွေ့ဖြစ်နေပြီးတော့အမှဟိုရီစားဖြစ်သွားအောင်ပေါ့နော်ဒါပေမဲ့ရီစားဖြစ်တော့ရီစားဖြစ်သွားရီစားဖြစ်တဲ့နေ့တိုင်းတွေ့ဖြစ်တယ်မရအောင်တစ်ခါမပြောဘူးရီစားဖြစ်ကြတဲ့အဲနေ့တိုင်းကိုတွေ့ဖြစ်တယ်နေ့တိုင်းဟို2000ဟိုပါပေါ့နော်စက်ခေါ်ဟုတ်တယ်နေ့ဟုတ်တယ်နော်2000စက်ခေါ်နေရနေပြီးတော့အခုတက်တွေကိုအဲ့လိုမျိုးနေတာမတွေ့ဖြစ်တဲ့ရက်ဆိုတာခီးသွားတဲ့ရက်ခီးသွားတဲ့ရက်လောက်ပဲရှိအားလည်းတောက်လျှောက်ဖုန်းဆက်ပြီးတော့အဲ့လိုမျိုးအခုပေါ့နော်အိမ်တော်ကြပြီးသွားတဲ့အချိန်မှာအပြင်သွားတဲ့အခါကျရင်ကျမမပါဘူးဆိုရင် तू อ่ะမတွားရှင်ဆိုတာမဖြစ်နေအလုပ်ကိစ္စကိုတွားခြင်းတယ်ဒါပေမဲ့ကျမတယောက်တည်းအပြင်ကိုမလွတ်ဘူးမလွတ်ဘူးဆိုတာတက်နိုင်သမျှ तू မအားအအောင်လုပ်ပြီးတော့လိုက်လာအဲ့ဒါကြောင့်မကျမကတခါကြရင်လေပြောရပါဘောတငယ်ချင်းနေနဲ့အပြင်ကိုပေးသွားဖာညာနဲ့ဆို तू อ่ะလေဘယ်လိုပဲမလဲအဖို့ပြောရမဟုတ်ဘူးเนาะတချို့ကြတော့လေဟိုအမြင်ကောက်သွားမှာဆိုလို့เนาะအမှန်တိုင်းပြောပြဟိုအဲတနည်းအောင်တော့ပစ္စည်းတစ်ခုတော့ပို့ဖို့အဓလိကတက်မလို့ဓလိကတက်မလို့တရားလဲသွားမလို့သူကကားပေါ်မှာစောင့်နေမှာအမှန်တကယ်သူ့ကိုကားပေါ်မှာစောင့်ခိုင်းလို့မစောင့်ဘူးတဲ့ဓလိကအမြင့်တက်ရမှာပေါ့နော်မိပြောင်းဝင်ဘယ်လိုလုပ်မလဲဆိုတော့ဓလိကလည်းအထီးပါလိုက်ပြောပစ္စည်းလိုက်ပို့ပြီးရဲ့မဟုတ်ပါဘူးမဟုတ်သူဒီလိုပါကျွန်တော်ကတော့လေဟိုအပူလောက်တာလည်းမဟုတ်ဘူးလေသူ့ or ဟိုဘယ်လိုပြောအဲ့ဒါလည်းကျွန်တော်သူအတိအဆုံးကိုယောက်ျားကြောင့်ကျွန်တော်အပူလောက်အရင်မဟုတ်လို့ဟိုကျင်းနာပုံမှန်လည်းရှိရအတိုင်းပဲပြောတယ်ပုံမှန်အခုအဲ့ဒါကျွန်တော်တို့လင်မယားအစဉ်ပြေခြင်းအဓိကတော့ကြရတာပဲတယောက်နဲ့တယောက်နဲ့ဟန်ဆောင်တာဘာညာဖြစ်ဤပေါ့ခြင်းလည်းပေါ့မယ်လေကျွန်တော်တို့ခုတစ်ခါပြောပါဤလည်းပေါ့ခြင်းပေါ့မယ်ဘလို့လဲဟိုကိုယ့်အကူကိုယ့် free time နဲ့ကိုနေရတယ်ကြိုင်ကြိုင်မကြိုင်နေအဲ့လိုအတင်းသူကြိုက်ဖို့အတွက်ကိုလောရတဲ့ကိစ္စမျိုးကျွန်တော်တို့မရှိဘူးကျွန်တော်ကိုယ်တိုင်ကလည်းအဲ့အပူလောရတာကိုလည်းသိမကြိုက်အာတစ်ခါလေကြိုင်လည်းဟိုလင်မယားနဲ့အဲ့လိုဘလို့ပြောမလဲဟို TV ကြည့်မယ်ဆိုလည်းပြောပြောရှင်းရှင်းပဲအကူအဓိကအမှဟိုနောက်ပိုင်းမှာဘလို့ပြောညီမဟိုစိတ်ဒီရံမုန်းကြကြရမှာလားအခုကအချိန်နေရစားရဖေဖော်ဝါရီပါအများကြီးပဲပြောရင်အရှိကြီးဆိုတော့အဲ့တော့လူတွေကလေမနှက်ဖက်မသေးကြတဲ့မနှက်ဖြန်ကြီးကိုကျွန်တော်တို့ကဒီသေးကြတဲ့ဒီနေ့မှာကျွန်တော်တို့စစ်စစ်ခင်ပြောရှင်နေကြမိသားစုနေကြမယ်အဆင်ပြေနေကြရတယ်ဒါလေးပဲလေမအဲ့လိုအဲ့လိုမျိုးပေါ့ဟုတ်အကြပါတယ်အဆင်ပြေပါတယ်ဟုတ်ကြိုက်တဲ့မိန်းကလေးတွေဆိုတော့ဘယ်လိုမျိုးပြောတာကိုကြိုက်တဲ့တိုက်ဘူးပါအော်တိုက်ပြီလားအော်မသိပါဘူးအားလုံးကတော့ဟိုပါပေါ့ကြိုက်ညီပါတယ်ကန့်ကြီးတယ်မညီဘူးဆိုတာကတော့မညီတော့ဘယ်ယူဖြစ်တော့မလဲညီမလေးကကြိုက်တယ်သူကကြိုက်တယ်သူကဘယ်လိုပုံလဲသူကဘယ်လိုပုံစံကြိုက်တာလဲဆိုတော့ तू ကချောသူကျမတည်ရတလို့ဆိုတော့ तू နဲ့အရင်တော့ပြက်ခဲ့တဲ့အကောင်မလေးတည်းကျမထက်အများကြီးချောတယ်ကျမလည်းအများကြီးချောတယ်ဒါပေမဲ့ तू ကချောတာလှတာကိုယူမယ်ဆိုပေါ့နော်ဘောင်လေးကဘာလို့ယူမလဲ तू ကြိုက်တာချောတာလှတာကိုကြိုက်တာမဟုတ်ဘူး तू ကဘယ်လိုကိုယ်ကဘယ်လိုပုံစံလဲမဟုတ်ကျွန်တော်ကတော့ဘယ်လိုလဲဆိုတော့ဟုတ်မျက်နှာ
အေဂျန့်နဲ့မင်္ဂလာပြောကြိုက်တယ်ဆိုပါဗျာသူကဇာတိတာလည်းကောင်းတယ်ပေါ့မျက်နှာလည်းတချို့ကျွန်တော်မကြိုက်တဲ့ပုံစံဘယ်လိုလဲဆိုတော့မျက်နှာအလိုမျိုးဟိုဘယ်လိုဘယ်လိုကြည့်ရတာအဆင်မပြေဘူးဗျာဟောဘယ်လိုပလပလပလလို့တိတ်တိတ်မကြိုက်ရဘူးဟောပလပလဆိုတာ तू ပြောချင်တာဘယ်လိုလဲဆိုတော့ပလပလဆိုတာကွာဟိုစတိုင်နဲ့ဗလိုင်းနဲ့တည်ရမှာ personality check အအဓိကပြောချင်တာရှင်းရှင်းလင်းပြောရင်အယံပဲပြောရင်မင်္ဂလာမကြိုက်ဒါပဲအဲအညံ့နေစေပြေတော့ပဲညံ့နေတော့မကြအဲ့လိုမျိုးကျွန်တော်တတ်တက်ကြီးကိုညစ်တာရရှိရအာကျွန်တော်ကြောင်ရပါတယ်ကျွန်တော်သူကအနုပညာလောကပဲမှာကျွန်တော်တငယ်ချင်းတွေမှာလဲသူနဲ့မတွေ့ခင်နဲ့တည်တဲ့အနုပညာရှင်တွေပဲရှိရဘာဖြစ်လို့အဲ့တဲ့တော့ကျွန်တော်မစိမ့်ဘူးမစိမ့်တော့ကိုကတာဟိုဝါသနာမပါလို့မလုပ်ခဲ့ကြတာပဲတငယ်ချင်းပါညာအခုငယ်ပေါင်းတွေလည်းရှိရတချို့အနုပညာတွေမှာလုံနေတယ်လူအဲ့လိုသူတို့နဲ့တခါတည်းတွေ့ပြီဆိုအဲ့လိုကျုံမော်တယ်တော့မျက်မှန်ကြီးတက်ကြည့်ဘယ်သူမှလည်းမသိဘူးအမေအဲ့လိုမျိုးကြီးကျွန်တော်မကြိုက်တာနော်ဒါတို့ကတို့လိုလိုလောက်ပြန်ပါစင်တယ်သူတက်ချင်တက်မှာပေါ့ကိုမကြိုက်တာကိုအပိုင်းလေအဲ့ဒါကိုပြောပြကျွန်တော်နေရတော့ကျွန်တော်သိအဲ့လိုမျိုးဆို feeling သိမရှိဘူးပေါ့ तू ကကျမဟိုဆိုရင် तू သူ့ရဲ့အကြိုက်ဆုံးဝတ်စုံကကျမအိမ်ကြီးအိမ်ကြီးကတော့ကတ်တုန်းဝတ်စုံလေးနေဆိုသူ့ရဲ့အကြိုက်ဆုံးပဲဒါတော့ तू ကအပြင်သွားပြီးတော့စင်ပေါ်မှာတချင်းဆိုလဲ तू ကအဲ့ဝတ်စုံ तू အကြိုက်ဆုံးပဲ तू အဲ့လိုမျိုးအယိုးရှင်းဆုံးနဲ့အဲ့လိုမျိုးဘယ်လိုပြောမလဲအေးစစ်စစ်ပုံစံမျိုးအကြိုက်ဆုံးပဲပေါ့နော်အဲ့ဒါကိုကတော့အမေရိကန်မအေးသေးဘူးအဲတကယ်တမ်းကလေကိုကအရင်တော့လက်လက်ထလက်လက်ထအခုလည်းလက်လက်ထပဲဒါပေမဲ့ तू तू ကချစ်တဲ့စိတ်နဲ့ကြည်ရပါတော့မေတ္တာရှိရစိတ်နဲ့ကြည်ရတဲ့အခါကျတော့ तू ကကိုချစ်နေတာအဲ့လိုမျိုးချစ်နေအောင်မတတ်နိုင်ဘူး